အားလုံးပဲတခေရှုခရစ်တော်နာမ၌မင်္ဂလာပါဒီနေ့မှာတခေယေရှုလက်ဝါးကားတိုင်းပေါ်မသက်ခင်နောက်ဆုံးတပည့်တော်တွေနဲ့အတူညစာစားခဲ့တဲ့အထက်ခန်းအကြောင်းကိုလေ့လာသွားဖို့အတွက်ရှိပါတယ်ဒီအထက်ခန်းကဘယ်လိုနေရာမျိုးလဲဒီအထက်ခန်းမှာဘာတွေဆက်ပြီးတော့မှဖြစ်တယ်လဲဝိညာဉ်ရရဲ့မှာနှုတ်ကပတ်တော်နဲ့တည်ဆောက်နိုင်ဖို့အတွက်ခနာလောက်ဆုတောင်းဆက်ကအနေရအောင် အသက်ရှင်တော်ဖျားနှုတ်ကပတ်တော်ကိုပြင်ဆင်ပေးတော်ကြောင့်ကိုရောကိုကျေးဇူးတင်နေဒီနှုတ်ကပတ်တော်နားထောင်နေတဲ့သူရှိတဲ့နေရာမှာတန်ရှင်တော်ဝိညာဉ်တော်ဖျားစကားပြောပါတန်ရှင်တော်ဝိညာဉ်တော်ဖျားအလင်းပေးပါကိုရောပြောတဲ့အရာကိုရှင်းရှင်းလင်းလင်းမြင်သက်စေပါကြားသက်စေပါအသက်တာရမှာတိဆောက်ခြင်းခံစားစေပါလွတ်ခြင်းဖြစ်စေပါတခေရှုခရစ်နာမကိုမြည်ပြီးအချိန်တိုင်းနဲ့နှုတ်ကပတ်တော်ကိုလက်တော်ရ
Beroru di, a tano do chinka yue, Goro di, Pataka, Buego, Saro Mubuya, a be a yanai, a tano do di, do you business e chinga, a lo shiro mudani who may shout jado. Dite ma, the case you net, the Berori ha, Yerushalim yogo, yawni jara pipare. Idrila lumuri ha, Pataka, Buego, Zimbabo dwet, Yerushalim yuma, suini jarret chain lep pipare. But the cowboy go, quenna yet dimbazara pity. Eri mama, asuma boy, but a man nima, but the car do the nego, diara pipare. The key shoe at the bear on the yapjet, be drun ne yo hanga, but the cowboy go, benny ama dimba dam lays of your ma, the key shoe go, make her rabbit pity. Everything ma, the key shoe about your the lay, shimago crowing candy sally, a bang eh, satongani be your ma salima, goro di de bear on ne yaw dogo, say lo yue. เตโนดีမြို့ရဲတို့တွားကြရေအိုးဆောင်တော်သူကိုတွေးလိမ့်မည်ထို့သူနောက်တို့လိုက်၍သူဝင်တော်အိမ်တို့ဝင်ပြီးမှငါဒီငါတပဲ့တော်နေတကွပတ်တခါပွဲကိုစားရတော့ဧည့်သည်အခန်းကအဘယ်မှာရှိသည်နီဆေယာကမေးသည်ဟုအင်းရှင်ကိုပြောကြလော့တခေရှုကတပဲ့တော်နေရောက်ကိုတေချာမလိုက်တာဖြစ်တယ်မြို့ရဲကိုတွားပါရေအိုးတဲတဲ့ရောက်ကြသည်တယောက်ကိုတွေ့မှာဖြစ်တယ် တွေ့ရင်နောက်ကိုလိုက်သွားပါလို့ပြောတယ်ပုံမှန်အားဖြင့်အဲ့ဒီခေတ်အဲ့ဒီအခါမှာယောက်ျားတွေကရေတဲတဲ့အခါမှာအိုးကိုအသုံးပြုလို့မရှိပါဘူးတရိစံတရေနဲ့လှုပ်ထားတဲ့ရေပုံးကိုအသုံးပြုရမှတဲရလေးရှိတာဖြစ်ပါတယ်ပုံမှန်အားဖြင့်အမျိုးသမီးတွေကပဲရေကိုတဲတဲ့အခါမှာအိုးကိုအသုံးပြုလို့ရှိတယ်ဒါပေမဲ့အခုဒီယောက်ျားကထူးခြားတယ်တခြားယောက်ျားတွေနဲ့မတူဘူးရေကိုအိုးနဲ့တဲတဲ့ယောက်ျားဖြစ
တယ်။တကယ်လည်းပဲတခေရွှေစကားကိုနားထောင်တဲ့တပည့်တော်နှစ်ယောက်ကမြို့ထဲကိုရောက်တဲ့အခါမှာရေအိုးကိုတည်တဲ့ယောက်ျားကိုတွေ့တယ်။အဲ့ဒါနဲ့သူ့နောက်ကိုလိုက်သွားခဲ့တယ်။ပြီးတော့မှတခေရွှေမေးခိုင်းတဲ့အတိုင်းပဲငါနဲ့ငါတပည့်တွေပဒခါပွဲကိုစားဖို့အတွက်ဧည့်သည်အခန်းဘယ်နာမှာရှိတယ်လဲဆိုပြီးတော့မေးခိုင်းတာဖြစ်တယ်။အဲ့ဒီခေတ်အဲ့ဒီခါမှာဂျူးလူမျိုးတွေရဲ့အိမ်မှာအထက်ခန်းဆိုတာရှိပါတယ်။အဲ့ဒီအထက်ခန်းကအပြင်လေကားကနေပြီးတော့မှတက်ရတာဖြစ်ပြီးတော့မှဧည့်သည်တွေအတွက်ဖြစ်တယ်ဆိုတဲ့အရာကိုနားလည်ရတယ်။အခုပဒခါပွဲခန့်ခြင်းဖြစ်တဲ့အတွက်ကြောင့်မလို့ယေရုရှလင်မြို့မှာလူတွေစုဝေးနေကြတာဖြစ်တယ်။ယေရုရှလင်မြို့မှာရှိတဲ့ဒီအိမ်ကလည်းပဲဧည့်သည်အခန်းကိုပြင်ဆင်ထားတာဖြစ်တယ်။တခေရှုရဲ့တပည့်တော်နှစ်ယောက်ဧည့်သည်အခန်းကိုမေးတဲ့အခါမှာအင်းရှင်ကဘာပြန်ဖြေတယ်လဲရှမာကုခရစ်ဝင်ခန်းကြီး14အပိုင်ငယ်15ကနေပြီးတော့မှ16မှာထိုသူသည်အသင့်ပြင်ဆင်လျက်ရှိသောအထက်အခန်းကြီးကိုပြလိမ့်မည်ထိုအခန်း၌ငါတို့ဖို့ပြင်ဆင်ကြလော့ဟုမိန့်တော်မူ၏တပည့်တော်တို့သည်တွား၍မြို့သည်သို့ဝင်လျင်စကားတော်အတိုင်းတွေ့၍ပတ္တခါပွဲကိုပြင်ဆင်ကြ၏ဒီနေရာမှာအင်းရှင်ကအင်မတန်မှဇေဒနာရှိတယ်ဆိုတာကိုတွေ့ရတယ်။တခေရှုရဲ့တပည့်တော်တွေကပဒခါပွဲခံဖို့အတွက်အထက်ခန်းကိုမေးတဲ့အခါမှာအထက်အခန်းကြီးကိုပြခဲ့တာပဲဖြစ်တယ်။ဒီအင်းရှင်ကမြင်ရတဲ့အပိုင်းမှာဧည့်သည်တွေအတွက်အကောင်းဆုံးဧည့်ခံဖို့အတွက်ဇေဒနာရှိပြီးတော့မှပြင်ဆင်နေတဲ့ချိန်မှာဖျားသခင်ကလည်းပဲမမြင်ရတဲ့နယ်ပယ်မှာဒီအထက်ခန်းကိုအသုံးပြုပြီးကြီးမားစွာအလုပ်လုပ်ဖို့အတွက်ပြင်ဆင်ထားတာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ယုံကြည်သူကျမတို့ရဲ့အသက်တာထဲမှာပြင်ဆင်တဲ့အသက်တာရှိဖို့အတွက်အရေးကြီးတာဖြစ်တယ်။ဖျားသခင်ရဲ့နိုင်ငံတော်အတွက်ဖျားသခင်အသုံးပြုဖို့အတွက်အသက်တာတွေကိုပြင်ဆင်တဲ့အသက်တာရှိဖို့အတွက်လိုပါတယ်။ကျမတို့ပြင်ဆင်တာထက်ဖျားသခင်ကျမတို့အတွက်ပြင်ဆင်ထားတဲ့အရာကပိုပြီးကြီးပါတယ်။အခုဒီယေရုရှလင်မြို့မှာရှိတဲ့အင်းရှင်ပြင်ဆင်တာထက်
ဖယားသခင်ပြင်ဆင်တာကပို့ပြီးတော့မှကြီးတယ်ဆိုတဲ့အရာကိုတွေ့ရတယ်။အဲ့ဒီပြင်ဆင်ထားတဲ့အသက်ခါမှာတခေရေရှုကသူ့ရဲ့တပည့်တော်စနေရောက်နဲ့အတူကားတိုင်းပေါ်မတက်ခင်နောက်ဆုံးညစာစားခဲ့တာပဲဖြစ်ပါတယ်။ဒီအိမ်ကရှမာကုခရစ်ဝင်ကျမ်းကိုရေးတဲ့တမန်တော်ယောဟန်ရဲ့အိမ်ဖြစ်တယ်ဆိုပြီးတော့မှကျမတို့ကျမ်းစာတမိုင်းကိုလေ့လာတဲ့ခါမှာသိရတာဖြစ်တယ်။ အဲ့ဒီနောက်ပိုင်းမှာသခင်ယေရှုကလက်ဝါးကားတိုင်းပေါ်ကိုတလောကလုံးရဲ့အပြစ်အကြွေးကိုပေးဆပ်ဖို့အတွက်တက်သွားခဲ့တာဖြစ်ပါတယ်။တလောကလုံးမှာရှိတဲ့လူတွေရဲ့အပြစ်အကြွေးသခင်ယေရှုကလက်ဝါးကားတိုင်းမှာကိုစားအသေးခံတဲ့အသွေးသွင်းတဲ့ကြိုးတဲ့၃ရက်မြောက်တဲ့နေ့မှာပြန်လည်ပြီးတော့မှရှင်ပြန်ထမြောက်တဲ့တေခြင်းကိုအောင်းတဲ့သခင်ဖြစ်တယ်။အဲ့ဒီသခင်ယေရှုကရှင်ပြန်ထမြောက်ပြီးန
ပြီးတဲ့အခါမှာသခင်ယေရှုကကောင်းကင်ကိုပြန်ပြီးတော့မှတက်ကြွသွားတာဖြစ်တယ်။ကောင်းကင်ကိုမတက်ကြွခင်မှာသခင်ယေရှုတပည့်တော်တွေကိုမှာခဲ့တဲ့စကားရှိတယ်။အဲ့ဒါတမန်တော်ဝတ္ထုခန်းကြီး၁အပိုင်ငယ်၄မှာထိုတမန်တော်တို့ကိုစုဝေးစေတော်မူပြီးလေယေရုရှလင်မြို့မှာမထွက်မတွားပဲခမဲတော်၏ဂတိကိုငှက်နေမိအကြောင်းမာတော်မူ၍ထိုဂတိတော်ကိုငါဟောပြောသည်ဖြစ်သင်တို့သည်ကြားသိရကြပြီ။ တခေရှုကတပည့်တော်တွေကိုတေချာမှာထားပါတယ်။သူကောင်းကင်ကိုတက်ကြွပြီးတဲ့နောက်ပိုင်းမှာယေရုရှလင်မြို့ကနေပြီးတော့မှဘယ်မှမတွားပါနဲ့။ခမဲတော်ရဲ့ဂတိတော်ကိုစောင့်နေပါလို့ပြောတာဖြစ်တယ်။အဲ့ဒီခမဲတော်ရဲ့ဂတိတော်ကဘာလဲဆိုရင်တန်ရှင်သောဝိညာဉ်တော်စင့်သက်မှာဖြစ်တယ်။တန်ရှင်သောဝိညာဉ်တော်တကူခံရတဲ့အခါမှာယေရုရှလင်မြို့ကနေစပြီးတော့မှယူဒပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်ဖျားသခင်
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
de attack kan phit de so bi ti ya de taman no wutu kanji tit apai nge 73 ka ni bi yo ma 74 ma petru yakob johan indre philipu toma bartolome mate alafe ita yakob shimon zelo yakob ni yuda ro di ten ni ya ain attack kan no tat ja yi thotu apaw no di yesu yi me ro mari ma sa ywe maima ro ni lagao ni ro ro ni lagao တညီတညွတ်ဒီကြိုးစားရွေးဆုတောင်းပတ္ထနာပြုရဲ့နေကြ၏အဲ့ဒီအထက်ခန်းမှာတမန်တော်တွေကဘာလို့ကြားတယ်လဲဖျားသခင်ကိုတညီတညွတ်တဲ့ကြိုးစားပြီးတော့မှဆုတောင်းပတ္ထနာပြုကြတာပဲဖြစ်ပါတယ်လူဦးရေအရေအတွက်အားဖြင့်တမန်တော်တို့ခန်းကြီးတစ်အပိုင်ငယ်15အရတရားနှစ်ဆယ်ရှိတယ်ဆိုတဲ့အရာကိုသိရတယ်ဒီလိုမျိုးယေရုရှလင်မြို့မှာစောင့်နေတဲ့ချိန်ကတခေယေရှုကလည်းတပည့်တော်တွေနဲ့အတူ မရှိဘူးတန်ရှင်သောဝိညာဉ်တော်ကလည်းပဲသူတို့အပေါ်မှာမစင့်သက်သေးဘူးဖခင်ရဲ့ဂတိတော်ကိုစောင့်ဆိုင်းရတဲ့ကာလဖြစ်ပါတယ်တမန်တော်တွေကဖခင်ရဲ့ဂတိတော်ကိုစိတ်ချတယ်တခေယေရှုမာခဲတဲ့စကားဖြစ်တဲ့ယေရုရှလင်မြို့ကနေမထွက်သွားကြနဲ့နော်ဆိုတဲ့စကားကိုနားခံချင်းရှိတယ်ဆိုတဲ့အရာကိုတွေ့ရတယ်ပြီးတော့ဒီအထက်ခန်းမှာတညီတညွတ်တဲ့ကြိုးစားပြီးတော့မှဆုတောင်းနေခဲ့ကြတာဖြစ်တယ်တ
now, say yet, Zarete, Binti Goti, Buenima, Dururi, see win it, Eddie attack hammer, Tensiono, Winino, Santa Lacerabe to party. The man over to Kanji, net, a bang and nema, Toka Libian Mona Gedo do a dandy, the Canadian doing, Gonke Mat Lawy, Toduro Nitino Ingo, Pili E. ဖယားသခင်ရဲ့စကားကိုယုံကြည်စိတ်ချတဲ့သူနာခံခြင်းရှိတဲ့သူရဲ့အသက်တာထဲမှာဘယ်တော့အခါမှအဆက်အသွယ်ခြင်းကိုမခံရပါဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်ဖယားသခင်ဟာတစ္ဆာရှိတဲ့ဖယားသခင်ဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ကိုပေးမယ်လို့ဂတိထားတဲ့အခါမှာတကယ်ပဲအချိန်ရောက်လာတဲ့အခါမှာတန်ရှင်သောဝိညာဉ်တော်စင်တက်လာတာပဲဖြစ်တယ်။ဒီနေ့များစွာသောအချိန်မှာကျမတို့ဟာဖယားသခင်ရဲ့ဂတ
Louis Nezo Naya Joshime so be your mat, the man of Polu, Yita Taresasan Tema, Payara Pchetti. Gabime, the Yan Nesebe, Sauni Kerapsipare.
The Gabe, Tashino Winyanoha, Bindi Koti Nima, Sinta Lakere, Doro Nitine, Eddie A, Attack Hango, Tashino Winyanone, Pire. Tadem Gadi Bangi Toma, Tokana Tin doing Quebiado Sharudi, Misha Gedo Tinshawi, Totu a di Diro Aponai, Dinita E. Winyanoga, Doroy Apoma Dinire, Doroy Shaha, Misha Lumu Piatore. A bangy lima, to do a bound or delay, tension or winyon or ni pee, winyon or di hop yodo quingo bero moody a die, a mew mew do badas ga up here, hop your ja e. Tension or winyon or hop your a quin bere a dime, a mew mew do badas gago, the manoriga, hop your quin yakejara pity. Everything on his sub your ma, a den or kit, satin up city. Everything on his sub your ma, winyon or kit, satin up city. ဖယားသခင်ကအသင်းတော်အဖြစ်အလုံးလုံးချင်နေဆိုတဲ့အရာကိုတမဟောင်းမှာကတိကနေကျမတို့အရေးအနေနဲ့သိခဲ့ရတာဖြစ်တယ်။ရှောလမုန်မြင့်ကြီးကဖယားသခင်အတွက်ဗိမာန်တော်ကိုယေရုရှလင်မြို့မှာတိဆောက်ခဲ့တယ်။ဒါလိုမျိုးယေရုရှလင်မြို့မှာတိဆောက်ပြီးစီးပြီးတော့မှဖယားသခင်ကိုကိုးကွယ်တဲ့အခါမှာတဘုံမုတ်တဲ့ရစ်ဘရဟိတ်တရ24ပုံမှာဖယားသခင်ရဲ့ဝိညာဉ်တော်ဆင့်သက်ခဲ့တာပဲဖြစ်တယ်။ဒါကို
today. A bang a sally or jama patine, to do paya the key a noddy, tara paya eat bone on it, pilia, molding no jump, yipro he doddy, a muro go sound yue lia, ya yuimini naja. Tara paya a no ha, tara paya a bone on it, pilia kama. Yipro he the yan neseha, tara paya a bone ogo, makanai woo. Mata yellow meyabu, pia whoop yo maniare, so re yago do yare. Payadaking up, yeezy boma, a thin old apiet, low loading, so re yago, dama how magriani, a ye and wet apiet, tomorrow go, popiani tin to barry. Sholomon kidonga, ain't no yet a muro go, sound yan need it. The boom mo de, yipro hate the yan, a sega, tara payaye, bono go can get the lobe. A good pindy go di ni yaw de kamaro, the man o de yan na se boma, the shen o winyano, sent the kerabe pchede. Payadaki ye a jensi ha, luta that payadata niram hobene, payaga lune a do, needin up chedes or a yago, moshi kimagadiani lebe, tomorrow dikeara pchede. Payadaking a itri la lumure ne, but in yin pure kama, moshi go dina damboma pinyato, se bago bikera pchede. Everything ma be. Aro usang bio ma, tau au ma shire irila amyodariha, noadang a yotugo lo bio ma, piadagi opi ma jarab chede. Dina taumbo ma, piadagi sinla bio ma, sagar biore a tema, irila lumuriga, piadagi biore sagago, laishang nice one, naka nice one, shibu. Era nebe, eri nima, lu don tau, de jarab chede, tomyamajan kanti don sentne a bang in a session ma, moshi si di a di, liwi amyodaro di puye. Tony night Luton Town Lau, they ja e. That we may a coup in the golden nima, Dashano Winion or Santa Deca, be through Tabby, Ewangili, Horekama, Luton Town, Bianle be on my buddies and cane, so go do yare. Winnie yama, they need it, Winnie yama, gan it, Luton Town ha, Winnie a dead bian be on my shenare, a deshin zi that de, Winion or Apie, the Luton Town, Bianle be on my, a deshinare, so re yaw do yare. Dina Tawng ma, Tawra Pia Senare Kama, Luton Tawng de Kere. Tabi me, aku, Yerushalim yo, di Zion Tawng ma, Tashino Winyano Senare Kama ro, Lumate robu, Luton Tawng, Bianbio ma, Atashine, sore yago duyare. Bende goti nima, Tashino Winyano Senta Laraga, Yerushalim yo ye, Bayman o mamhobu. Yerushalim yo ma, shire, Yomji du de yao ye, eh, Attack Kanji ma. Tensional winning or got sent up your ma, a low low door of a city. A thin pinsin lea sheet, a tech can jirema. The key yeshuha, the barrel in a do, now so, nyasa sake. A thin pinsin lea sheet, a tech can jimabe, the man ori had deco kere. Edima, Camero ye gadiro go sound kere. Then you did joza be your ma, suit down kejara up today. They low pinsin tare, a tech can jima. Nalona go pinsin be on my sound it, lure it a boma. Tension or winyan or sent that be on my a lolo darabip today. Erima, a thin or sudden be on my muipolare, a thin or zoraga, miare as how oop your am hobu, a thin or zoraga, yonji dure, suede any ago biotim today. Payadakin go, go wait any ago biotim to barre. That's why the nature at the dama, a tech can go balloon pinsayamle.
Dini Kima, attack Kango Binsin Jinsuraga. Tomorrow ye, Nalone Dama Pibare. Tomorrow ye, Nalone Nama, pay out the king at that day one at Kanshiella. Pay out again, Lululala, tomorrow ye, a tema, Nipio Yella. Pay out again, Timare, a Jan Seagull, a Gaunte Pobo, that tomorrow ye, a Kanha, day one yella, then be on my sense of the today. So down Jinet, pay out again, a Gadiro, go Yongji Jinet. Pay out again, Boma, say Tabby, pay out with Tippy on my. ပြင်ဆင်တဲ့သူရဲ့အတ္တဒါရမှာဖရာသခင်ကြီးမားတဲ့အမှုကိုပြုတ်သွားတာဖြစ်တယ်ဆိုတဲ့အရာနဲ့အရောက်ကြည့်စီတန်းခွာပေးပါရယ်အားလုံးပေါ်မှာဖရာသခင်ကောင်းကြီးရှိပါစေခဏလောက်ကျွန်တော်တို့ရဲ့အတ္တဒါများကိုဆုတောင်းဆက်ကအနေနဲ့အောင်အသက်ရှင်သောဖရာကိုယ်ရဲ့နာမတော်ကိုချီးမွမ်းနေဒီနေ့နှုတ်ကပတ်တော်အတွက်ကျေးဇူးတင်နေကျွန်တော်တို့ရဲ့အတ္တဒါဟာကိုရောကြီးမားစွာအလိုလိုရရတဲ့အတ္တဒါ
ကိုယ်တော်ရဲ့ကြီးမားသောအမှုကိုမြင်တွေ့ရသောတတ်တာဖြစ်စေပါကိုယ်တော်ရဲ့ကြီးမားသောအမှုကိုမြင်တွေ့ရသောတတ်တာဖြစ်စေပါခေရှုခရစ်နာမကိုမြည်ပြီးအသက်တာဒီဒီကိုလက်တော်ဆက်ကပ်ပါ၏အာမင်အားလုံးပေါ်မှာဖျားခင်ကောင်းချီးရှိပါစေ